စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့မြရီမဲဆောင်အမှန်နဲ့တရားစီစုတ်ခွာလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေထိုင်းဘက်ကိုကူလာဖို့တရားဝင်အကြောင်းကြားအကူအညီတောင်းတာမျိုးမရှိသေးဘူးလို့ထိုင်းနိုင်ငံသားရေးဝန်ကြီးကပြောပါရယ်မြန်မာစစ်သားတွေထိုင်းဘက်ကိုကူလာတာမရှိသေးသလိုအဲ့ဒီစစ်သားတွေကိစ္စကျွန်တော်တို့စီကိုတရားဝင်အကြောင်းကြားတောင်းဆိုတာမျိုးမရှိပါဘူးလို့ထိုင်းနိုင်ငံသားရေးဝန်ကြီးကဆိုပါရယ်ထိုင်းနိုင်ငံအနေနဲ့လုံထုံးလုံကြီးတွေရမြန်မာစစ်ကောင်စီတပ်ဖွဲ့ဝင်တွေဝင်လာမယ်ဆိုရင်လူသားချင်းစာနာထောက်ထားမှုရှုထောင့်မှုတွေလက်ခံဖို့အသင့်ရှိတယ်လို့ထိုင်းနိုင်ငံသားရဲ့ဝန်ကြီးကဒီကနေ့မဲဆောက်ကိုရောက်ရှိချိန်မှာထိုင်းမီဒီယာတွေကိုပြောပါရယ်လူသားချင်းစာနာထောက်ထားမှုအရာအဲ့ဒီစစ်သားတွေကိုနိုင်ငံနဲ့ပေးဝင်မှုဆိုရင်သူတို့တွေဟာလက်နက်ချထားရမယ်အရဝဝဆင်ရမယ်တကယ်လို့အဲ့ဒီလိုသူတို့ဝင်ဖို့လက်ခံမယ်ဆိုရင်လူသားချင်းစာနာထောက်ထားမှုအရာစောင့်ရှောက်ရပါမယ်။ထိုင်းနိုင်ငံလုံထုံးလုံကြီးတွေရသူတို့ကိုအန္တရာယ်ရှိတဲ့နေရာကိုပြန်ပို့လို့မရပါဘူးလို့နိုင်ငံသားရေးဝန်ကြီးကပြောပါရယ်။ထိုင်းနိုင်ငံအနေနဲ့အကြမ်းဖက်မှုကိုမလိုကြောင်းနဲ့မြောက်တွေကိုလုံခြုံအေးချမ်းတဲ့နေရာဖြစ်ထားရှိဖို့ပါဝင်စစ်ကောင်စီထံစာပို့အသိပေးထားတယ်လို့လည်းပြောပါရယ်။မြောက်တွေမျိုးကိုတိမ့်မို့အတွက် KNU ဦးစီးရဲ့ပူးပေါင်းတပ်တွေဟာမြောက်ရီမျိုးဆောင်တပ်ခလာယာ209ကိုဧပြီလ10ရက်ကစတင်တိုက်ခိုက်ခဲ့ပါတယ်။၃ရက်ကျော်ကြာမနေ့ကဧပြီလ17ရက်မနက်ပိုင်းမှာခလာယာ209ကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတပ်ရင်းကိုစွန့်ခွာပြီးတော့မြောက်ရီမဲဆောက်အမှတ်နှစ်တရားခြေရင်းကိုစုခွာသွားပါတယ်။အဲ့ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာထိုင်းဘက်ကိုခလုံဝင်တောင်းခံနေဆိုတဲ့သတင်းတွေထွက်လာသလိုအချို့ကိုအိမ်စည်းကားတွေနဲ့ထိုင်းဘက်ကလာရောက်ခေါ်သွားတယ်လို့မဲဆောက်ဘက်ကမြောက်ရီဘက်ကိုစောင့်ကြည့်နေသူတွေကပြောကြပါတယ်။တရရင်ကနေဆုတ်ခွာပြီး၂ရက်ကြာတဲ့အထိစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအမှတ်နှစ်တရားခြေရင်းမှာပိတ်မိနေစေဖြစ်ပါတယ်။ခလာယာ209တပ်ဖွဲ့ဝင်တွေနဲ့ပတ်သက်ပြီးတော့ထိုင်းဆိုရနဲ့ညှိနှိုင်းမှုတွေရှိတယ်လို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူက BBC မြန်မာပိုင်းကိုပြောထားပါတယ်။ KNU ကတော့ခလာယာ209တပ်ဖွဲ့ဝင်တွေပုံခုံနေတဲ့အမှတ်နှစ်တရားစီမသွားရောက်ကြဖို့တတိပေးထုတ်ပြန်ထားတာရှိပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေစုဝေးနေတဲ့အမှတ်နှစ်တရားဟာထိုင်းနဲ့မြန်မာကုန်သွယ်ရေးမှာအဓိကအသုံးပြုတဲ့တရားဖြစ်ပါတယ်။မင်းကအဲ့ဒီတရားကိုယာယီပိတ်လိုက်ရတဲ့အတွက်မြန်မာဘက်ကိုပို့မဲ့ကုန်ကားတွေထိုင်းဘက်ခြမ်းမှာပိတ်မိနေကြတာရှိပါတယ်။ဒီကနေ့မှာတော့အဲ့ဒီတရားကိုနိုင်ပိုင်းကြာယာယီပြန်ဖွင့်ပေးခဲ့ရပါတယ်။ထိုင်းစစ်တပ်ကအခုဆိုရင်သူ့နိုင်ငံနယ်စပ်ဘက်မှာဂျက်လီရင်တွေကင်းလဲလုံခြုံရေးယူထားပြီးတော့စစ်သားတွေကိုလည်းနယ်စပ်မှာဖြန့်ကျက်ထားပါတယ်။စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့